ตัวเนี่ยเนาะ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 
ဒီကနေ့ဒီဘက်ကနေဒီဘက်ကိုပြန်လာတော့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 
มาแล้ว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 
ตรงนั้นตัวเราบอกนุ๊กญาติเจ้าข้างหน้าเปียงวางมาบ่เนาะกาลาก็တော့အဆင်ပြေပါတယ်အမျိုးမဆိုးတဲ့ရောင်တွေအကုန်ဆိုးလာချက်အကုန်မိုက်တယ်ဆိုးလိုက်တိုင်းလည်းအကုန်ကြိုက်တယ်သူနဲ့မိုက်တယ်ပေါ့เนาะအားကြောင့်မလို့ကာထရီမန့်လေးပဲတော့ပါတယ်မိလေးပါအမေ ใช่มาอาม่าดีหัวพอเชียร์อาม่าวันนั้นเนี่ยคงอเมียนั้นวันนั้นพิเศษอ่ะมะลงไปชิมพี่ได้มั้ยส่วนยื้อเวจัดเนี่ยปอนเนาะอาม่าเยวันนั้นเนี่ยคงลงอาม่าสั่งเว้ยพ่นไหนพ่นไหนเชียร์ไปแท้บาเลยရှင်อกลงเลยบ่สั่งไปชิมพี่ได้มั้ยส่วนยื้อเวจัดนี้เนี่ยตั้วบาเลยอกลงอาม่าจ้ะดีหัวตู้วนนั้นนี่โหแล้วตู้อ่ะตาตะมี้เลยโหมองน้ำไอ้โหลไปตู้อ่ะท้าได้ท้าแล้วสอ อ่ะดิโก้เนี่ยวนนั้นเลี้ยงดิโหแล้วตัวอ่ะบ่ไปရှင်ผิดผู้ด้วยกูชี้อยู่แหละไอ้ตัวဒီมาရှိတဲ့วนนั้นนี่แหละบ่ตูสั่งพ่นနိုင်มาตัวอ่ะဒီบ่ဟိုဟာဘယ်လိုပြောလဲရှေ့อ่ะရှေ့อ่ะပိုက်ရှင်ผิดอ่ะเนาะအဲ့လိုဖြစ်တာဗောเนาะအဲ့လိုရွေချက်လေးနေရွေချက်လက်ကောင်းတယ်ပြီးတော့ ตัวဒီကတ်စတမာတွေပုံမှာလဲတကယ်ဟိုမှာသူတို့ဟာဥစ္စာဖြစ်တယ်နှွေးထွေးမှုရှိရေဗောเนาะပြီးတော့ဒီစကောက်တွေလဲခဏခဏလောက်ပြီးတော့အဆင်ပြေပါတယ်လဲဟုတ် အမအချင်းအံ့ဩဝါအံ့ဩဝါဆိုတာချယ်ရီအမီဒီယာတွေပဲပါမယ်ဆိုတော့အချင်းရဲ့အမားအဲ့ဒီရွေချယ်လေးကိုတော့မမဘာဖြစ်ခြင်းလဲဆိုတော့မမမှာရွေချယ်လေးကိုတော့ရှိတယ်ဒီလိုမျိုးလေးဆိုတော့အဲ့ဒီမှာအံ့ဩဝါဗောနော်သူစိတ်ကဒီလိုလေးပါလာဗောနော်တကယ်ကောင်းတဲ့စိတ်ဗောနော်တကယ်ဟိုမှာကိုကပိုင်ရှင်တယောက်ဖြစ်နေပေမဲ့တကယ်ဝန်ထမ်းနေပုံမှာစေတနာထားတကယ်တကယ်လေဒါကလိုအပ်ပါတယ်
ဒီလိုကလာမှာကြတော့ဘောနော်အမကစတမာတွေတော့ကိုအများကြီးချိန်ပြီးစဉ်းစားပေးထားပါတယ်ရှင်ဘယ်လိုစဉ်းစားပြီးလုပ်ပေးထားလဲပေါ့နော် ဒီလိုကလာမှာကြတော့ဘောနော်အမကစတမာတွေတော့ကိုအများကြီးချိန်ပြီးစဉ်းစားပေးထားပါတယ်ရှင်ဘယ်လိုစဉ်းစားပေးထားလဲဆိုတော့ဟိုပေါ့နော်ကုန်စည်နှုန်းကြီးအရင်တက်ပေမဲ့အမကဘာမှစီနှုန်းတက်မထားတဲ့အပြင်အမြဲတမ်းပရိုမိုးရှင်းတွေချပေးပါတယ်ပြီးတော့ ကျင်းတဲ့တဲ့ထိလုပ်ပေးမယ်အလောက်ပါပဲအရန်ပြောတာပေါ့နုပညာရှင်တွေလာလဲဆိုတော့လေကောင်းယူပါတယ်ပြီးတော့ရှင်အခုဒီလိုမျိုးပေါ့နော်ဒီလိုအသက်ငယ်တဲ့အချိန်မှာတော့မှာဒီလောက်ဆိုင်ခွဲတွေဖွင့်နိုင်တယ်ဆိုလို့ရှင်ဒီချက်အသက်ပိုကြီးသွားတဲ့အချိန်မှာပို့ပြီးတော့ဆိုင်ခွဲတွေအများကြီးဖွင့်နိုင်မှာဆိုရင်ကျေပြီးတော့မမကတော့တူကိုယ်တိုင်လည်းလူငယ်လည်းဖြစ်တယ်ပြီးတော့ထက်မြက်တယ
discount လည်းခဏခဏလုပ်ပေးတယ်ဆိုတော့လေအကောင်လုံးတော့လည်းအဆင်ပြေတယ်ပေါ့နော်အ customer နဲ့ဟိုကနေကြားရမှာတကယ်ကိုနှွေးထွေးမှုလည်းရှိရဲ့အဲ့တော့ help လာလို့လာခဲ့ပါလို့ပြီးတော့ရန်ကုန်မှာဆိုရင်လည်းသင်ငန်းကျွန်းမှာဆိုင်ခွဲရှိရဲ့မန္တလေးမှာနှစ်ဆိုင်ပေါ့မန္တလေးမှာနေရာတစ်ချက်ပြောပြလိုက်မန္တလေးမှာကြတော့မတော့28လမ်း909မှာတဆိုင်ဒီ62မနော်နဲ့စိန်မန်းကျောင်းမှာတဆိုင်ရန်ကုန်မှာဆိုရင်တော့တင်ငန်းကျွန်းမှာပေါ့နော်လီတောင်ကန်လမ်းမပေါ်မှာတဆိုင်အားလုံးပေါင်း3ဆိုင်ရှိပါလိမ့်ရှင်ပြီးတော့ဒီမှာဆိုရင်ဟိုကပြောချင်တာဒီမှာကျေးဇူးတင်ချင်တာပေါ့နော်အဲ့ကျမမတို့ဆိုင်တည်း health designer ဆိုလို့ရှိရင်သူအရန်စိတ်ရှိရသူဟိုဘယ်လိုပြောရမလဲပြောမစီပြောစီနေလေကိုကအရန်ရှိတဲ့လူမျိုးလေရှက်ရှိရဒါပေမဲ့သူပြောစီပြောစီနေအများနဲ့မချင်းမနဲ့မချင်းကိုသူကလှုပ်ပေးတယ်ဒီက designer တွေလည်းအရန်မိုက်ပါတယ်လို့အဲ့အတွက်လည်းโอ้ลาเก็บโพกเข้าไปเฉยฮะเฉยก็จ้ะรอลูตะหยอกกะตะหยอกตะหยอกกะลูเนี่ยตะคุกๆတော့ยูตุ่นနေจ้ะอ่ะบ่เนาะเฉยก็จ้ะรอไอ้ละမျိုးซะเบียนยองซู้อ่ะดาวจ่ายดาวซะเบียนยองไอ้ละမျိုးครีซีคาลานี่เนี่ยเนี่ยมาโกโกโกจ่ายดาวบ่เนาะだめตะชั่วอ่ะยกซู้ไล่ดาวบาญาပြောไปมั้ยแหละโกก็ดิโลမျိုးเนเน่ข้องหมอมายองอ่ะน้วนนี่ก็เว้ยไส้ก็อสิมไม่ปีอะแล้วยองก็คณะๆซู้ไปครับကျန်ပေးရတော့ဒီ treatment မိုင်းမဲ့ကျွန်တော်တော့တိတ်ယူကြံမပေးဖြစ်ဘူးဘာဖြစ်လို့ချိန်ရလေရွေးချယ်မှုအရန်ကောင်းတယ်မမတို့ဘာမှတိတ်ကြံပေးကြမလို့အောင်မဲ့တစ်ခေါက်နဲ့တစ်ခေါက်လည်းမထက်အောင်အမြဲတမ်းဆိုးတယ်ဆိုးတိုင်းလည်းဆိုးတဲ့ရောင်တိုင်းလိုက်တယ်ချိန်နဲ့ရအခါကျတော့မမတော့ဟို treatment မိုင်းလေးပဲပေါ့နော်အမြဲတမ်းဘာဖြစ်လို့ချွတ်တယ်ဆိုတဲ့အခါကျတော့ဒီ bleach လောက်ပိုင်းလေး bleach လောက်တဲ့အပိုင်းလေးပဲအမြဲတမ်းလောက်တာဆိုတော့လေဒီ treatment မိုင်းလေးကိုပဲမမတော့ဦးစားပေးပြီးလုပ်စေချင်ပါတယ်မလို့မှမခံစားဘူးဘာဖြစ်လို့လဲဆိုတော့လူတိုင်းကတော့ဒီသပင်းဆိုးတာတချို့ကကျတော့အယောင်ညင်တာလေးပဲကြိုက်တာတချို့က crazy ကျွန်တော်လိုမျိုးဆိုကျွန်တော်ကဒီ crazy color ကိုပဲကြိုက်တာအဲ့လိုမျိုးသပင်းအယောင်ဆက်ဆက်တဲ့လူဆိုကိုကလိုက်ကြည့်တဲ့လူမျိုးတွေမှာပါတာဟိုတယောက်တယောက်ကအမြင်မတူလေအဲ့တော့ဒါမဲ့ကိုကကိုကြိုက်လို့ကိုလုပ်ထားဖြစ်တဲ့အတွက်ကျတော့အဲ့လိုမျိုးရုပ်ဆိုးတယ်ပြောလဲဘာမှဖြစ်ပါဘူးဒါသူ့မျက်လုံးထဲမှာကိုဆိုးနေလို့ဆိုရဲပြောတာဆိုကျင့်တတ်တယ်ဘာမှမဖြစ်ဘူးချေရတော့လေဒါမဲ့ကိုကဒီလိုမျိုးကိုကြိုက်တာဟိုကြိုက်တော့ဆိုးပြစ်တာပေါ့ဒီလောက်ပါပဲဟိုဒါကတော့ဟိုဘယ်လိုပြောတယောက်တယောက်တော့အမြင်မတူဘူးပေါ့နော်ကဲပါဒီဟဲဗီလာကိုဟိုချဲလိုမျိုးပေါ့အဓိကတော့ချဲအမှန်တမ်းပြောချဲတခြားလည်းဟိုမျက်နှာ treatment တွေပါတယ်လည်းလုပ်ဖြစ်တယ်ပြီးတော့ဒီသပင်ပေါ့အဓိကတော့ color ခဏခဏချဲလိုမျိုးစိုးတက်တဲ့သူတွေဆိုလို့ရှိရင်တော့ချဲကတော့ဒီမှာ health pillar ကိုလာခဲ့ဖို့ဖိတ်ခေါ်တယ်ပြီးလို့ရှိရင် body spa ပဲလည်းရရပေါ့နော်ဒီလက်သေးခြေသေးအဲ့ဒါတွေလည်းအကုန်ရရတယ်ဆိုတော့ဒီမှာဆိုအနေရတစ်ခုတည်းမှာပဲအဆုံးလင်ရနိုင်တဲ့အတွက်ပေါ့နော်ချဲကတော့ health pillar ကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ်ရန်ကုန်မှာဆိုလည်းသင်ငန်းကျောင်းမှာရှိပြီးတော့မန္တလေးမှာဆိုလည်းနှစ်ဆိုင်တော့မှဖွင့်ထားတာဆိုတော့အခုပြီးတော့နောက်ကဒီချိန်မှလာမယ်ဆိုရင်တော့တကယ်ကို special discount တွေလည်းရှိရတဲ့ welcome လုပ်ပါတယ် health pillar ကိုလာခဲ့ပါပြီးတော့ health pillar လည်းဒီတစ်မှတ်ကပို့ပြီးဆိုင်ခဲ့တဲ့အများကြီးဖွင့်နိုင်ပါစေလို့ဆုတောင်းပေးပါရှင်အခုဆိုလို့ရှိရင်ပေါ့နော်အမတို့ဒီကျေးဇူးရှင် customer တွေအားပေးရတဲ့အကြောင်းမလို့အမတို့ဆိုင်ခွဲပေါင်း3ဆိုင်ပေါ့နော်အောင်မြင်တဲ့ဖွင့်လှစ်နိုင်ငံကြီးဖြစ်တယ်ပေါ့နော်အဲ့တော့ဆက်ပြီးတော့လည်းအားပေးပါအောင်လို့အကုန်လုံးကျေးဇူးတင်ပါတယ်ဆက်ပြီးဝင်ရပေးပါအောင်လို့ပြောခါကြတော့အမတို့ကလည်းအကောင်းဆုံးဝင်ဆောင်မှုအကောင်းဆုံး quality နဲ့ပဲအမြဲတမ်းအကောင်းဆုံး customer တွေပေါ့ပေးဆက်သွားပါမယ်လို့ဟုတ်ပြောချင်ပါတယ်ရှင်ကျေးဇူးပါ